妈，哎，眉毛对上，漂亮，比比哦。过年那只手快来包里好了。妈，哎，眉毛，不露白，那漂亮，比吧。这啥哟？龙王那么瘦，谁来弄？ 我刚来看的啥？你们养的我好看没你啊？我这养的眉毛细塌皮塌的，你看乱的路，我你好表姐哪儿？哎，那边表姐没对劲哦。过一马眉毛细的，可又没晒过，这啥哩？过又没切了。你嘛现在的这懊恼，第一年没洗了不啦？都没不在片嘛？你啊没养的嘛？阿婆子眉毛了，阿表看嘛？你啊摸你路没拿没没，俺让拿的，俺让没有人买的，俺俩没有洗。你用俺路来米啊？俺也没哈阿妈呗。 妈妈，包在快点下路嘞，这前面大嫂哪来路了？七十万嘞，三姐嘞，我怕看啥子妈妈事业包在快点，没嘛撇大嘞，都没好事业了，我们就啥嘛嘞？卖家哟，你什么内容没说？你那个对干爹呗，肯定是。贵。 这啥？我骗你啊嘞！我都没得老张追索你啊嘞！阿姑，明天过年没骗来咯？哎呦，我一岁里边两块来家呀！爸嘞，包两块嘛嘞？哼，那么看来嘛，我贵表咯，这三年对嘛，这个对开啦嗦。爸嘞，我没嘛拉多阿路啦。 都不老了啦，这啥不赖的都吧？骗这啥？没嘛骗你啊嘞？我嘛没嘛事的，我路路模糊。阿公，我妈我阿弟做阿的，我领导我阿弟面前的话，没有我吃开的塑料里阿嘞，看哪位？我谁大爷母那个来开的？大叔，哥呀，把路这啥吃到红了，来啥啊嘞？啊？ 这啥罗哩？哥，哎，闹事没得也大呢。哥哟，哥罗，这么多吗？哥也把路骗差呀啦嘞！哈，这啥哩？哥哟，阿龙那来表切开呀啦吧？这啥哩？哥哟，我有眼吃的。啊，多什么？看这啥？阿妈说了，多有妈了，还高呢。没得看没修了，没修不了。没阿妈也得看我，看不着不啦？ 是要为嘛？这要为你嘛？把老俺我这老张看看这路子呢？阿嘞，第一次嘛，俺路子那个，俺没嘛事啊，吃呗，没有为没少呢。路要嘛？是啊哩，这嘛吃过少还要你们搞，这嘛阿妈也得搞吧，提拔么难呢？是有吃龙路哩，这嘛阿妈有三斤米要穿哪个呀？是没？ 生两三个月，谁也恐怕把侬留高了，留不下你啊嘞！谁有冤屈给他嘞？妈嘞！你爷爷妈，都没有给我出啥，没有啥的，干嘛？ 再看不修了，没没下铺了，没阿妈也再看我，看不着不啦？是要为嘛？这要为你妈，把老俺我这老张看看这路子呢呀嘞？卖家哟，你什么内容没说？你那个对干爹呗，肯定是。
ဲဒေါက်တာဒေါက်တာဟိုဆူတီစီယာဖုန်းဖုန်းမကိုင်နဲ့ကျမမအောင်ဟိုအဲ့ဆိုတက်စုကိုင်လိုက်မယ်လေဒေါက်တာ patient နဲ့ consultation လုပ်နေရဆိုတာကိုပြောလိုက်မယ်ဖုန်းချလိုက်ပါဒေါက်တာသစ္စာဖုန်းနေခေါ်နေတယ်တက်စုကပြောလိုက်ရမလဲသူ့ရဲ့ရွေးချယ်မှုတွေမမသူ့ကိုတိတ်ကန်းပြက်ပဲလို့ပြောထားပြီးသားသူ့ရဲ့အမအောင်မပြေမချင်းမမသူ့ကိုအဆက်အသွယ်မလုပ်တော့ဘူးအမတရားလုံးရဲ့ဂုံတိတ်ခါအောင်မမထောက်တားလို့မရအောင်မှားနေတာတိတ်ချရတဲ့ညီမလေးကိုပေးနိုင်တဲ့အသိဉာဏ်ဒါပဲလားဆိုပြီးမမကိုယ့်ကိုယ်ကိုလည်းခွင့်မလွတ်နိုင်ဘူးဒီနေ့တစ္ဆာတငယ်ချင်းနေနေလေအပြင်သွားမလို့ခွင့်ပြုပေးနော်စီတီလေးကတော့တိတ်ကိုအပြင်သွားချင်တာပဲမမလည်းဟိုတစ္ဆာငယ်သေးရလေအဲ့ရပြောချင်တာပေါ့လို့မမဟိုတစ္ဆာကိုသွားခွင့်ပေးနော်ဟိုပြီးရလေဟိုမမစီကမဖို့တောင်းမလို့မဖို့အများကြီးပေးရမှာနော်နော်လို့မမဟိုတစ္ဆာကိုအလိုလိုက်ပါလို့နော်နော်နော်စီတီလေးကတော့တိတ်ကိုချွဲရတာပဲမဆွေတီကိုလက်ဆောင်ပေးစရာရှိတယ်။ရော့။ဓာတ်လိုက်ပါလား။တစ္ဆာကိုဘာလို့ပေးရလဲမမ။ဒီဓာတ်လေးကစီတီရဲ့ဘဝမှာတွေ့ကြုံလာမဲ့အန်နီရီကနေမမလိုပဲကာကွယ်ပေးလိမ့်မယ်။ဒီဓာတ်လေးကိုကိုနဲ့မကွာဆောင်ထားရမယ်နော်။ဒါဆိုရင်မမရဲ့ကိုဘွားလေးပေါ့။ဒါပေါ့စီတီရဲ့။မမတစ္ဆာကိုအမြဲတမ်းကာကွယ်ပေးခဲ့ပေးမယ်။တစ္ဆာကတော့မမစကားတွေဆိုရင်ဘာမှနားမထောင်ခဲ့ဘူးမမတစ္ဆာကြောင့်အရှက်ရရတယ်တစ္ဆာကြောင့
တည်းဘာလို့ရို့နုပြလာပါအောင်တော့လုပ်ပင်နိုင်ပြီစီဒီရောပမာတည်ခြင်းတရားမကယ်ပေးနိုင်ခဲ့ဘူးတစ္ဆာနင်ဒီကိုဘာလာလောက်တာငါညမလေးတည်ရတာနေကြကံနေကိုတက်ပြင်မယ်ဒေါက်တာဆုံးရှုံးမှုတွေကကျွန်တော်ရဲ့စိတ်မကောင်းပါဘူးတစ္ဆာမိုင်းရဲ့ဆန်ပြီးတော့သူ့ကိုယ်သူဒီလောက်ကြီးလုံးလိုက်နေတယ်ဆိုကျွန်တော်ထင်မထားဘူးဒေါက်တာကျွန်တော်အနည်းငယ်တောင်းပန်ပါတယ်တောင်းပန်ပါတယ်ဆိုတဲ့စကားတစ်ခုနဲ့ငါညမလေးအသက်ပြေရှင်မလားတော့အာထပါမလုပ်ပါနဲ့ဒေါက်တာရဲ့ကျွန်တော်တောင်းပန်ပါတယ်မလုပ်ပါနဲ့နော်နင်တို့ကငါ့စီကိုလာပြီးငါညမရဲ့ကြာရှုံးမှုကိုလာပြီးလောင်နေကြတာငါနင်တို့ပြုပြင်ပေးခဲ့တာငါညမလေးဒီလိုပြင်မျိုးနဲ့တည်သွားဖို့မဟုတ်ဘူးငါညမသေးတယ်လို့နင်တို့လည်းအသက်မရှင်ရအောင်စိတ်ကိုအေးချမ်းအောင်ထားပါဒေါက်တာရဲ့ကျမကလေကွယ်လွန်သွားတဲ့တစ္ဆာနဲ့ဒေါက်တာကိုတောင်းပန်မှုလာတာပါကျမကိုလှပအောင်ပြုပြင်ပြောင်းလဲပေးတာဒေါက်တာရဲ့ကျေးဇူးတွေကျမမှာအများကြီးရှိပါတယ်အဲ့အတွက်ကျမလေဒီယောက်ျားကိုဒီတသက်ဘယ်တော့မှမပေါင်းတော့ပါဘူးကျမရဲ့ပူလောင်နေတဲ့စိတ်ကိုအေးချမ်းအောင်တရားဓမ္မလေးနဲ့နေနေပါပြီ။အမိုးကြီးကပူလောင်လာတဲ့ဒေါက်တာရဲ့ဒေါက်တာဖုံးမင်းကိုတတ်လိုက်တော့သစ္စာပြည့်စုံအောင်မဟုတ်လို့လား။ဒေါက်တာဖုံးမင်းကိုတတ်လိုက်တဲ့လက်စားချေမှုကဒေါက်တာအတွက်မတန်ပါဘူး။ဟုတ်ဒေါက်တာလက်ထက်ဓာတ်ကိုချလိုက်ပါနော်။ကျမအနုညွတ်တောင်းပန်ပါတယ်ဒေါက်တာရဲ့လက်ထက်ကဓာတ်လေးကိုချလိုက်ပါဒေါက်တာနော်ဒေါက်တာဒေါက်တာနာမည်ဘယ်လိုခေါ်လဲ တစ္စာ